မရှိမြအားလုံးကိုမင်္ဂလာပါလို့ဒီနေရာကနေလို့ခွန်ဆက်တာပြရစီကျွန်တော်ကတော့ဥအောင်ထူပါလူခွေရှိနေတယောက်ဖြစ်တယ်ဥပရိထောက်ကူပြုကွန်ရက်ကိုဒီဆောင်ထားပါတယ်အချင်းပြည်နယ်မန်ကျန်မြို့မှာအခြေစိုက်တဲ့ဖက်ဒရယ်ဥပရိအကယ်ဒမီရဲ့ចောင်းဝင်လည်းဖြစ်ပါတယ်ဒီစုတော်ပိုင်းအစီအစဉ်ကတော့ဒီ2018ခုနှစ်ဩဂုတ်လ21ရက်နေ့မှာတောင်စန်းစုကြည်စင်ကာပူမှာတွားပြီးတော့ဆွေးနွေးပြောကြားခဲ့တဲ့အချက်တွေနဲ့ဥပဒေစိုးမိုးရေးနဲ့ပတ်သက်တဲ့အပိုင်းတွေကိုမိတ်ဆွေများစဉ်းစားကြင်ရအောင်ဥပဒေရှုထောင့်မှနေယူယူသာသာတုံ့တက်တင်ပြနေတဲ့အစီအစဉ်များဖြစ်ပါတယ်စုရပိုင်းကိုကျွန်တော်တို့ဆက်လက်ဆွေးနွေးတော့ပါမယ်အဲ့တော့ဒေါ်စန်းစုကြည်ကပြောပါတယ်ဥပဒေစိုးမိုးရေးကိုတဲ့ကျွန်တော်တို့ဘာသာစကားနဲ့ပြောရင်များစွာပိုပြီးကောင်းပါလိမ့်မယ်တဲ့ The rule of just law ဖြစ်တယ်ဆိုရင်ကျွန်တော်တို့နိုင်ငံမှာတော့ဖြစ်ရင်ဥပဒေစိုးမိုးရေးဆိုတာ The rule of just law ပဲတဲ့ဒီမှာပြောသွားတာပါဒါမှားတယ်လို့မဆိုလို့ပါThe rule of just law ဆိုတာကဟိုကတရားရဲ့ဥပဒေစိုးမိုးရေးဆိုတာကဟိုတော့ဥပဒေစိုးမိုးရေးရဲ့အစိပ်ပိုင်းနဲ့ကတစ်ခုဖြစ်ပါလာတာသို့သော် The rule of just law ဆိုတာကတရားရဲ့ဥပဒေစိုးမိုးရေးဆိုတာကဥပဒေစိုးမိုးရေးတစ်ခုလုံးဆိုတာမဟုတ်ပါဘူးဒါကိုတော်စန်းစုကြည်ပြောမသွားနိုင်ဘူးဖြစ်တယ်လိလာခွင့်မရသေးဘူးလားလို့လည်းယူဆမှာဖြစ်တယ်တော့ဒီမှာဆက်ပြောသွားတယ်Just laws are there to bring harmony, stability, and peace to our society. So, the idea that Uri, Chinya, Rahar, Luopo, Sigu, Tahazada, Kepu, Tinyemu, Shibu, Ninchan, Zibu, Chate. Tamapi, Chimesu, Indi, Yosu, Jaga, Mare, Lu, Yoma, Kabari. Daime, Lu, Mamamu, Matebu, Lu, Yoma, Lebe.ဥပဒေတွေပေါ်လာတာကလူအဖွဲ့စီတာဇာတာဖြစ်ဖို့မဟုတ်ဘူးတာဇာတာဖြစ်တာနဲ့တည်ငြိမ်တာနဲ့မတူဘူးတာဇာတာဖြစ်တယ်ဆိုတာညံ့ညံ့တာတာဟိုတာဇာတာဖြစ်တယ်ဆိုတာတင်းညွတ်မှုရှိနေကြတာညှို့မှုရှိနေကြတာချိန်ညှမှုရှိနေတာတဟဇာတာတံမိုးတက်ဆိုတော့လက်ခံပါတယ်တံဥရိကဥရိရဲ့အလုတ်တောင်ကိုထမ်းဆောင်တဲ့အချိန်မှာဥရိကဥရိပီတဆိုတာထမ်းဆောင်တဲ့အချိန်မှာတဟဇာတာဟာဥရိကြောင့်ပေါ်လာတာတဟဇာတာကိုမျောမှန်းပြီးဥရိပြတ်ရမ်းကြမလို့ဥပဒေကပြတ်သားတယ်ရှင်းလင်းတယ်တိကျတယ်ရွေးချယ်မှုရှိရတယ်ဥပဒေကအရာကိစ္စကိုတော်ပြီးပြတ်ရမ်းလို့မရဘူးတဟဇာတအခြေခံကြည့်မယ်ဆိုရင်တဟဇာတဖြစ်စေခြင်းတဲ့အရာတွေဥပဒေပြတ်ရမ်းရတော့မလို့ဖြစ်နေတယ်ဒီလိုသွားလို့မရနိုင်ဘူးဥပဒေကတိကျတယ်ရှင်းလင်းတယ်ရွေးချယ်မှုရှိတယ်ဆိုတော့ဥပဒေကဒီအခြေခံပြတာရတာဖြစ်တယ်ဆိုတော့တာဟဇာတာနဲ့ဆက်ဆက်တဲ့စဉ်းစားချက်တွေကိုပြစ်ပြတာမဟုတ်ပါဘူးဒါပေမဲ့ဥပဒေကိုဥပဒေလိုစဉ်းစားရမှာဖြစ်တယ်ဒေါ်စန်းစုကြည်က just law ဆိုတာကိုကျွန်တော်တို့မြန်မာနိုင်ငံမှာကျင့်သုံးခဲ့တဲ့မြန်မာဝါဒနဲ့ရှင်ဆက်ဆက်စဉ်းစားပုံရတယ်။အဲ့ဒါပါလဲဆိုတော့တရားဥပဒေစိုးမိုးရေးနဲ့ရပ်ရွာအီချမ်းတရားရေးဟာတဲ့မူလပထမဖြစ်တယ်။အဲ့ဒီကြွေးကြော်တံကိုကျွန်တော်နိုင်ငံမှာကင်ဆွဲခဲ့ကြတာကိုဒေါ်စန်းစုကြည်ကရည်ညွှန်းလိုပုံရှိပါတယ်။တရားဥပဒေစိုးမိုးရေးနဲ့အီချမ်းတရားရေးဟာမူလပထမဖြစ်တယ်။အဲ့မှာတရားဥပဒေဆိုတဲ့အတုံးလုံးကိုတရားတဲ့ဥပဒေရဲ့လို့ဒီမှာကောက်ယူလို့ပုံရှိတယ်။
Daimai, the rule of law lu nengan ga nengan negara lekan taja de ajuusa ledu cido muri ha. The rule of just law tiare uri semuri tu kuram hobau. Miazwa cepian nesai mari. Tahu jono dinia gani jambi rakyat mari. Surah tiamnya dari uri semuri belu. Uri tu kuram poma diga tadi diwe pun su cendo unamiu. Mahobau, tarang apa jawabnya? Cenoru nengah mahu tarang apa jawabnya? Di China nengah jiri mah cipu agi lah jawab ini. Cenoru nengah mahu tarang apa jawabnya? Lula iya biza kemah telah gejala time ikonan liha. Ubi sumui terulup loye cikan ribu. Taboru nale gejala dielu sunai mari. Biojenaro. Terulup just lo, tiada uri pola itu kudeu jinjung ke dalam hobi. Eh, taraga tiapa? Uri semua ini mah, lula bermula temer diasi, pobau tisi, awmin zal lepan ayah, tojek kedelu, jenolu gawon ni, hukika gawon ni. Nampani mana hukika gawon ni, nale kejar lelu, jenol tu pobau. Oh, di ni aman sesa biasanya apa le solo. Tiada uri si uno, no just lori si uno. Lula bermula temer dia si yang ni dia agong kaima doa si mani busuin. Eri tiada uri dia, bahama lulu tiaw jusi buat mpenai busa apa le. Kau kongi ta senar si cema. Elahu, ini kita kau nong ni. Lula ia bi kita jenuh lu kau nong ni. Kau mohon zat tu boh, ok jauh bangsi. Jenuh tarik apa bahwe. Nyonya ngama lula ia bi la dek ama dia lu do joget dia win joget perahu tu kah rame. No, ini kama betul kah kau mohon esau di bi di luka. Lu do rema suruh ni kong jah. ในกองทัพนี้มีสิ่งที่มันมีในอุลิปิยาชินิสูตินุยญาเลยไอ้เทมันเราสู้สูตินุยขาเราอุบาอุเบอุบาอุบาอุลิปิยามาโตเรทเทมีเตตัดเดจอนเจเนแต่เมื่ออุบาอุเปียตนาบาเดสุโรอังกฤษกูสั่งยิงโตลังเกเรกลุ่มเสียสังอูติดดันสีเนคามาอุบาอุเบียยุวาสีนตัวละในงานเฮียจิโรอุบาอุมาเปียตนาตัดเดเน อุบาอุบาลุลเดกูลุนิสเนกูสั่งจีนลุลอยากเรงารุนเองไงเดียรุดเดียวจูเดียวอุ่นจูพิจิตรยาลาดูดีเบดีจีเจดูเดียกูสุนิมุลีจีเจพิจิตรตัวอ้ายเขยกางนองนี่อะมีอมินจีเลยอุบิสมุยยี่จิมุดหัวเป่าเลยอุบาอุบาเนงเอชิกามจีอุบาอุบาอุบลีธรรมาอุบลีธรรมาเดียวเขนเนี่ย อุ้ยแต่เจ้าหน้าเลยพี่อ่ะอุ้ยพอมาเป็นมาเลยเพื่อจะดีเสียงแล้วเด็กผู้กูพี่เนี่ยอุ้ยว่าอุ้ยเดียร์ดูโดจูเดียร์วุ่นจูขานไอเดียยังมันเองเดียร์เสียงยี่ห้อเต้นเอาเต้นเลยจ้ะเล็บปากเขยจ้าละบ้าจะรู้เองมาโกงวุ่นจ้าเขยจ้าละบ้าการมาโกงเจ้าอาลีก็จะมาบอกเลยดี แต่ยังได้เนื้อจะดีได้แต่ยังได้รู้อยู่ก้าวไกลไปเรื่อยเส้นที่เราไม่เอาไปตัวเดียร์ลูดอจูจีฮะเต้นน้องเต้นเดียร์จวนเนี่ยน้อลูดอยู่อุลิปยานจะดีกูจำมันไหนเนี่ยสัวโมมันเดียร์ลูดารีกูยิ่งสาวไหนเนี่ยกูมึงจ้าเกจ้าเออเดียร์ลูดอจูก้าวันนี้อากาศไกลไปหูรีไม่ใช่ไหม ตาลกับพี่เมื่อสิอุณหภูมิสูงขึ้นเนี่ยอากาศเล็บปานี่เฉยมาอุณหภูมิอ่ะได้ขนาดนี้ได้ขนาดนี้พี่นี่เด้พานาสีอะไรลูกเด้ไอ้ข้ามาไอ้เขาก็เดี๋ยวเราจะวิ่งเข้ากับพี่มาลูกกับพี่เลยแต่เราเนี่ยพอจะวิ่งเชียงอุ่นเลยอ่ะพอจะวิ่งเชียงอุ่นเนี่ยอันนี้อากาศก็ยังเนี่ยคุยมีอะไรแต่เรื่องเนี่ยสิไอ้เทม่าเฮฟเวอร์สโคปัสอะไรสิ สุวรรณภูมิเดียวกับภูมิเดียวตัวพันสีทาร์เรสุยพันทาร์เรปุกุเอมีดาวสุพิเศษไม่ใช่เดียวกับพิเศษเดี๋ยวเราจะดูตัวพิโยสาจงนวดเดินตรงนั้นสิ
တရားလို့တို့ကအမှုချက်ချင်းစစ်သေးပြီးတော့ဖမ်းတာအရာရှိကိုခေါ်တယ်မင်းဘာကြောင့်ဖမ်းတာလဲဖမ်းတဲ့အကြောင်းဥပဒေကြောင့်ရပြမပြနိုင်ဘူးလားမပြနိုင်ချက်ချင်းလွတ်ချက်ချင်းလွတ်လို့အမိန့်နေချမှတ်ပြီးကာဝယ်ဆောင်ချောက်ပေးခဲ့တဲ့အတွက်အတိုက်ခံနိုင်တဲ့အင်အားစုတွေကများစွာတက်တာရတယ်ဝင်းကျုပ်ဦးလို့ကိုယ်ညှိတွားခဲ့ကြရတယ်ဟိုကျွန်တော်တို့ကနိုင်ငံတော်တည်ငြိမ်မှုနဲ့လုံခြုံရေးရလူအလို့ဆောင်ရတာတွေကိုတရားလွတ်တော်ကျုပ်ကဗျာဟုတ်လားတော်များများဖြတ်ပြစ်ခံနိုင်ရတယ်ဒီလိုညှိတွားတာကလွယ်ရင်ဝင်းကျုပ်ဦးနုကတရားလွတ်တော်ကျုပ်ကိုလက်ချားနဲ့တွားမတွေ့ရဘူးတရားလွတ်တော်ကျုပ်ကအဲ့ဒီခက်ကဂုံတိတ်ခါရှိစွာတင်းနှောင့်တင့်တယ်စွာနဲ့ရက်တည်ခဲ့ကြတယ်လူနိုင်ငံသားရဲ့အခွင့်အရေးကိုထိုက်သည့်အားလျော်စွာကာဝယ်ဆောင်ချောက်ခွင့်ရှိခဲ့တယ်ကာဝယ်ဆောင်ချောက်ပေးခဲ့တယ်အားလုံးကြက်တည်ရှိပါတယ်ဒါပေမဲ့တရားလို့တော့ကျုပ်ကတရားဝင်ကျုပ်ဥပဥရာဟုတတံကုံမှန်ဒီအချိန်မှာเนาะနောက်တော့တရားဝင်ကျုပ်တယောက်ခန့်မှုရှိလာတယ်ဥပဥကတမရဖြစ်သွားပြီတိုင်းမီတမရဖြစ်သွားပြီအဲ့တော့နောက်တော့တရားဝင်ကျုပ်တယောက်ခန့်ရတော့ခန့်အံ့ရတော့မယ်တရားဝင်ကျုပ်เนี่ยလစ်ဟာသွားပြီအဲ့တော့လွတ်တော်ထဲမှာဒီပိတ်လို့ကြားတယ်ဆွေးငင်းခုံကြားတယ်အဲ့တော့နောက်တက်တရားဝင်ကျုပ်ပြည့်ကိုခိုင်းတယ်ဦးသိမ်းမောင်ဖြစ်လာတယ်တခါဥပဝဥကသမရတံဝန်ထမ်းဆောင်တယ်ဥပဝဥသမရတတံပြည့်တဲ့အခါမှာသမရနေအောင်ဘယ်သူဝင်မလဲဆိုတော့နောက်တစ်ခါဒီဘေ့လုပ်ကြတယ်ဆွေးနွေးကြတယ်အဲ့ခါမှာဦးသိမ်းမောင်တရားဝင်ကျုပ်ဦးသိမ်းမောင်ကိုသမရနေရတင်မလားဆိုတော့ဒီဘေ့ဟာအဲ့ခေတ်ကတော်တော်လေးမှာအကောင်းဆုံးညီကုန်ဆွေးနွေးကြတဲ့ပွဲကြီးဖြစ်တယ်ဒါနောက်ဆုံးမှာအကုန်လုံးနှိပါပယ်ချခဲ့ရတယ်။ဘာကြောင့်လဲ။ဥပဥကတရားဝင်ကျုပ်အရှင်ကနေတမရဖြစ်သွားတယ်။နောက်တခါဥသိမ်းမောင်တရားဝင်ကျုပ်ကနေတမရဖြစ်တင်ပေးလိုက်လို့ရှိရင်ဘာဖြစ်သွားမလဲ။အရှင်လာဖြစ်သွားမယ်။အော်တရားဝင်ကျုပ်ဖြစ်လာရင်တမရဖြစ်နိုင်တယ်ဆိုပြီးတော့တရားဝင်ကျုပ်ဖြစ်တဲ့တဏ္ဍာတော်တင်းမှာဝယ်နိုင်ငံရည်တည်ချက်တွေပေါ်သွားနိုင်တယ်။နိုင်ငံစည်းအမှုတွေပေါ်သွားနိုင်တယ်။တရားစီရင်ထိခိုက်သွားနိုင်တယ်။မဟုတ်တရားစီရင်ရလွတ်လပ်ပေးမလိုက်ထက်ပြက်တရားစီရင်ဖြစ်ရတယ်။ဆိုတဲ့အခြေခံကနေပြီးတော့ဥသိမ်းမောင်ကိုတော့ဖြစ်ရင်တဏှာဖြစ်ခွင့်မပေးခဲ့စဉ်းစားကြည့်သားမှာတော်စားဆွကြည့်ဒါဥပ္ပိစုံဝေးအခြေခံစဉ်းစားချက်တွေဖြစ်တယ်ဥပ္ပိတခုလေးတက်တက်ကစဉ်းစားတာမဟုတ်ဘူးဥပ္ပိစုံမူကြီးဆိုတာဟာလွတ်လပ်ဗမ်လိုက်ထမိတဲ့တရားစီရင်ပြီးအာကုံရှိနေမှာဖြစ်နိုင်မယ်ဆိုကျွန်တော်တို့ခေါင်းဆောင်တွေသဘောပေါက်ခဲ့ကြတာလားထိုခေတ်ကကျွန်တော်တို့ခေါင်းဆောင်တွေကညံ့ကြတဲ့လူတွေမဟုတ်ဘူးဥပ္ပိစုံဝေးရဲ့အခြေခံသဘောတရားကိုကောင်းစွာနားလည်ကြတဲ့လူတွေတော့ဒါကြောင့်1948ကနှစ်ကြာကာလမှာဘာပဲပြောပြောတိုင်းသားပြည်နယ်တွေရဲ့ကိုယ်ဝန်ကြမ်းခွင့်အခွင့်အရေးကိုဖြည့်ဆည်းမပေးနိုင်တာကလွဲလို့ရှိရင်တော့ဖြစ်နေတိုင်းပြည်ကရင်ကုတ်ခေါင်းငုတ်ခဲ့တာပဲဒေါ်စန်းစုကြည်စဉ်းစားကြည့်သမ်းပါ1962ခုနှစ်အာဏာသိမ်းပြီးနောက်ပိုင်း65ခုနှစ်မှာစင်ကာပူမှာလီကွမ်ယူအာဏာရတဲ့အချိန်မှာတော့လီကွမ်ယူကိုယ်တိုင်ကြိုးခဲ့တာပဲကျွန်တော်မြန်မာပြည်ကိုမှီအောင်နှစ်ပေါင်း20တော်တင်းမှာလိုက်မယ်စဉ်းစားကြည့်စမ်းပါအဲ့ဒီခေတ်ကကျွန်တော်တို့ခေါင်းဆောင်တွေစဉ်းစားခဲ့ကြတဲ့ဥပဒေစုံမှုအခြေခံမျိုးကိုဒေါ်စန်းစုကြည်ဘာကြောင့်မနေလာတာလဲဒီနေ့ကဘာမှကျင့်သုံးနေတဲ့ဥပဒေစုံမှုရဲ့ဝင်ရိုးဟာလွတ်လပ်ပေးမလိုက်ထမင်းတဲ့တရားစီရင်ဖြစ်ပါတယ်ဆိုတော့ကမ္ဘာနိုင်ငံအတွေ့အကြုံတွေဘာကြောင့်မနေလာတာလဲတောင်ကိုရီးယားနိုင်ငံကိုတွားကြည့်စမ်းပါ1989ခုနှစ်တဝိုင်းမှာဆက်ရနာချင်းပတ်ချုံကြီးဥဖော်မှုခဲ့တယ်ပတ်ချုံကြီးခင်မာတဲ့ဟိုတောင်ကိုရီးယားပြည်သူတွေကလွတ်လပ်ပေးမယ့်ထက်မြက်တဲ့တရားစီရင်ဘက်ကယက်တည်ခဲ့ကြတာတရားလွတ်တော်ချုပ်ကပတ်ချုံကြီးကိုဆန့်ကျင်ဆန္ဒပြတိုက်ပွဲဝင်တဲ့အချိန်မှာလူတို့ကတရားလွတ်တော်ချုပ်ဘက်ကယက်တည်ခဲ့ကြတာဆက်ရနာချင်းအောက်မှာအုပ်ချုပ်ရင်းတူခဏတောင်ကိုရီးယားနိုင်ငံဟာခြေထောက်အောင်တက်သွားပြီတော်စန်းစုကြည်တွားလိလကြည်စမ်းပါတောင်ကိုရီးယားနိုင်ငံတရားစီရင်ရေးကဘာကလာလိလနေကြတဲ့ဆင်းရောက်တယ်ကျွန်တော်မြန်မာနိုင်ငံတရားစီရင်ရေးဆုတ်ပြတ်အကုန်လုံးရစရာမရှိတော့ဘူးစဉ်းစားကြည်စမ်းပါကျွန်တော်နိုင်ငံတရားစီရင်ရေးကိုအရင်တုန်းကတည်းကတောင်ပူကောင်းအောင်လွတ်လပ်ရပြီးခေတ်ကတည်းကတောင်ပူကောင်းအောင်နော်စီစဉ်ချမှတ်ဆောင်တော်ဖို့အတွက်တော်စန်းစုကြည်မှာဘာမူရရှိတယ်လဲဘာလုပ်ငန်းစဉ်တွေရှိတယ်လဲဘ
바시만 잡이 시대 루루 차비아사마 우비 소무이스라우 루루 자슬로스라 라운에 또한이 되면 갈라발롱하러 저는 오다이미야 두가 시에르 네트레 네마에 저는 미수이면 생각지나마 Ero cano dia sin iha, jenu alu miu lola bemalai temi mu mashiye kajo, ri naro nyi pwedi wo chiang uri oma shiro dwen sa jono amen sa shiye, pvs kopa sa shiye, pala wa tung te tere, cano mi su shini ji miya pudi bale, cano amu tuku reo tau pia me, ka chen pi ma sun lo ro ja zo mu bin pia doa, sun lo ro ja zo re yu ta re ka chen ma li wu. เนี่ยมาเสด็จก็เต็นจะพังขอตัวไปแล้วเนาะตรุษิบาริเทมาล้านเนี่ยฉีไปแล้วมรินจิเนี่ยรู้จริงพี่ก็ตับไปเลยปุญญาเลยเตี่ยวตัวเลยเนี่ยมาเสด็จก็พังขอตัวแล้วอ่ะเท่าท่าที่จะฉีแล้วเสียรู้ถึงสาจนเอาไม่อยู่กันอยู่มาสนุรจาเอ๋ฉีเนี่ยก็เตี่ยวรู้จะมาตัวเช่าดาวโว ต้องอาเช่าเดต้องอาเป็นชาติขนาดใหญ่เส้นอาชีพมาชีโร่ตัวนี้สาจนอมีงาจัสโลเวแต่ท้องว่าลิซักคนนี้พอดีวันเชียงอุริมาเลยชีเดอากูน้องยี่พอดีวันเชียงอุริมาลงมาเทตุนทารีดีดากะน้องยี่พอดีวันเชียงอุริจะคุลงว่าต้องจ่าลงมาดีชีโร่ตัวนี้สาจนอมีสาจนอมีเนี่ยต้องจ่าเนี่ยดากะสิบเอ็งยาจัสโลเวแต่ที่อะไรอุริเว แต่ดีอะไรอู่รีเว่แต่ดีอะไรอู่รีผู้สอนเนี่ยเขาจะรู้ลุล่าเป็นอะไรที่มีเรื่องดีอะไรสิมันชี้เลยค่ะดีอะไรสิ่งที่คุณลุงว่าเสบูรีจ้องนี่อะไรค่ะดีอะไรสิ่งที่คุณลุงว่าอันนั้นเป็นอยู่จ้องนี่อะไรค่ะดีอะไรสิ่งที่คุณลุงว่าดูดูกูมึงเห็นก็ดูเลยค่ะดีอะไรนั่นเราไม่จ้องใครนี่เลยเขาจะรู้สโลโรจ่าเอ๋มาเดียมัวลุงว่าเจ้าเปิดตัวเราเลยตอนนั้นสุจิสนามีบ้านละ มีดมีกองทัพเดียวนี่เนี่ยมีวันไหนก็มามีดมีดูดีกูรู้มาที่อาคารนี้อะไรมีอุ้มยาลาก็ตัวแทนดูมีดมีมาที่อาคารเนี่ยยาหูดีกูอุ้มยิ่งสมวิชิกามาจีโร่กูละอุ้มยิ่งสมวิชิกาจัสโรสวาเนี่ยที่พี่นี่เนี่ยปีโร่มาละก็นี่มีวันไหนก็มาแล้วเราสุดที่กูนี่ก็พี่นั้นดีเบกี้มาพี่นั้นอุ้มรีดีอาจัสโรรีดีเกี่ยพี่ละ ดีเชิงงานนี่คิดว่าล้วนแล้วอีอุ้บิสมุยสุดเลยเหรอปูเปียเปียเนี่ยเนาะปูยังดีเนี่ยเนาะยีดูโม่ตะลุเนี่ยอะไรเปียกูตะลุลองตะลุเนี่ยอุ้บิเจ้าหน้าเรือเบะบูชาตะลุลุเนี่ยที่รู้มิวส์ปูนันยูเนี่ยชี้กระดานมิวบาร์โตจีกเวจะก้าวไป โดโดลีกูเสียมก่อนเนี่ยก่อนเลยอุ้มิสมุยเจ้าเนี่ยน่าสงสารนี่จ้าเลยรู้ด้วยโดโดลีกูวันนี้จีกไปยังไงที่รู้มาเราเต็มอ่ะอู้อุ้มิสมุยเป็นอะไรอยู่ตีชาลีลาเต็มอะไรอุ้มิสมุยเนี่ยเนตตาลาอยู่ตีชาโลปองลีลาเต็มอะไรเนี่ยน่าด้วยจงนี่กูอยู่เต็มอะไรเนี่ยตัวสิงคโปร์ด้วยจงเราเรากูร้อง อยู่ได้ไหมสิงคโปร์ไม่ใช่ไม่ได้ไม่กูเลยแต่น้องเต้นเนี่ยจู่จ้องชี้ๆแต่บ่าวว่าจะจะจะมาเราอินเสนเนี่ยจะต้องบาริเลสออกที่ที่ชาจะพิจารณาตัวเดียวกันกูรู้โมเป็นเนี่ยเอโยกเมย์เยดรูมอดรูปอชุจูพีบีโอเปียนตัวเราอยู่ฮะเนาะสิงคโปร์ไม่ใช่ไม่กูทำก็แต่ในงานรู้มาชี้รู้สกาลัยจะพี่เด อุ้ยสมุยเชียงดิลูเว่ปุ่นนี่ทั่วไปอาเซียนอยู่เพียงนี้ทุกดาวไปอยู่นี่ก็ช่วยไปเลยอารมณ์จิตใจไป